မင်္ဂလာပါခင်ဗျာကျွန်တော်က The Music Diary ပြိုင်ပွဲမှာဝင်ပြိုင်နေတဲ့ကျွန်တော်ဟိုကေတက်ပါကျွန်တော်ဒီ Music ပြိုင်ပွဲမှာဝင်ပြိုင်နေတဲ့ခြေထဲမှာကျွန်တော်ဒီပြိုင်ပွဲနဲ့ပတ်သက်တဲ့ကျွန်တော်ရဲ့အမှတ်တရတွေเนาะဒီပေါ်ထားရှိတဲ့ကျွန်တော်ရဲ့စိတ်ခံစားချက်တွေပေါ့เนาะအဲ့အလားလေးကိုကျွန်တော်ဟိုဒီကပြိုင်ပွဲမစခင်မှာပေးရထားတဲ့ဒီကျွန်တော်လက်ထက် The Music Diary ဆိုတဲ့စာအုပ်လေးထဲမှာကျွန်တော်အမှတ်တရတွေရေးထားပါတယ်အဲ့အလားလေးကိုကျွန်တော်ဖတ်ပြပေးရစီဗျာနော်ကျေးဇူးပြုပြီးတော့နားထောင်ပေးပါလို့ The Music Diary ဆိုတဲ့အတိုင်းအမှတ်တရသတိတရများစွာရှိနေမှာပါလေရထအန်တာတိန်မန့်ကစီစဉ်တဲ့တချင်းစုပြိုင်ပွဲအတွက်ပွဲကြိုအင်တာဗျူးနဲ့ရက်ကူးရေးလုပ်ရတယ်ဟာသာတပင်ရုပ်ရှင်သေးဥဆောင်ကိုရိုင်းနဲ့လည်းတွေ့ဆုံခွင့်ရခဲ့အမှတ်တရပါပဲသားဆိုးမပေါင်ထက် Xspace ဘာမှတချင်းဆိုတာကိုသွားအပ်ပေးတဲ့မိသားစုမှတ်တမ်းဗီဒီယိုကိုရက်ကူးရေးဖွဲ့ရနေပြီးတော့မှတ်တမ်းတင်ရိုက်ချင်တဲ့ဆိုလို့သားဆိုးမပေါင်ထက်တချင်းဆိုတဲ့နေရာလေးကိုတွားပြီးတော့ရက်ကူးခဲ့ပါတယ်တားကိုလည်းအင်တာဗျူးခဲ့ပါတယ်ငယ်စဉ်ကလေးကကိုခိုင်ထူးတချင်းတွေပဲတည်ဆိုတတ်တော့အခုပြန်ကွယ်ကရေဒီယိုမြန်မာတန်းစတူဒီယိုမတူညီတဲ့တချင်းတွေနဲ့ပြန်ရမှာဆိုတော့ကိုယ့်ရဲ့အခြေအနေဆိုโอเคပေါ့အခုကတော့အတတ်နိုင်ဆုံးကျွန်တော်စူးစားကျွန်တော်ရှင်ပြန်ရမှာပါလေ Guardian Studio မှာကျွန်တော် The Music နဲ့အတန်ပေါ့လေကျွန်တော်သချင်းတက်ရပါတယ်ဆက်စချင်းဒီပြိုင်ပွဲရဲ့ Studio မှာစတက်တဲ့ဥစ္စာတော့ကျွန်တော်ဘွားရဲ့ပထမဆုံးဆိုတော့ဆိုရတာတော့အားမရဘူးပေါ့လေမိုက်ကလည်းကျွန်တော်ဆိုချင်တဲ့အတန်ကိုလိုရမရဘူးဖြစ်တဲ့ခါကျတော့အဲ့ဒါလေးကကျွန်တော်အတွက်တော်တော်အခက်ခဲကတိကောက်လည်းဖြစ်သူတမျိုးဖြစ်တယ်ပေါ့ဒါမဲ့လည်းသူတို့စီစဉ်တဲ့အတိုင်းပဲကျွန်တော်ဆောင်ရွက်ရတာပေါ့လေအဲအရိယာတစ်ဆင့်ကျွန်တော်ကြည့်မြင်တဲ့နိဗ္ဗာန်လမ်းမှာရှိတဲ့ Paradise Studio ပါပဲစကိုင်းလမ်းတစ်ချင်းကျွန်တော်ရဲ့ဘယ်လိုခေါ်မလဲ Fresh Music Band ပေါ့နော်ကျွန်တော်တို့အဖွဲ့ကိုနောင်နောင်မဲမေတက်တင်လို့တည်ထောင်ထားတဲ့အဲ့ဒီမှာစကိုင်းလမ်းသီဆိုမှုရိုက်ကူးရေးလုပ်မယ်ဆိုလို့ကျွန်တော်အဲ့မှာရိုက်ကူးရေးတွားလို့ဖြစ်ပါတယ်အဲကျွန်တော် Rehearsal ဒီ Rata Studio မှာကျွန်တော် Rehearsal တွေ့လေ့ကျင့်ရပါတယ်ဒါပေမဲ့ကျွန်တော်စိတ်တိုင်းတော့သိမကြပါဘူးတခုခုလိုနေတယ်လို့ပါပဲကိုခိုင်နှူးသချင်းဆိုတဲ့ခါကျတော့ကိုခိုင်နှူးကိုတတိယတဲ့စိတ်တွေနောက်သူ့ရဲ့အတန်ပေါ့နော်အဲ့လိုမျိုးကြားရောင်နေတဲ့ခါကျတော့ကျွန်တော်ဒီဘက်မှာသချင်းဆိုရတဲ့ဘက်မှာကျွန်တော်တီးလုံးကဝင်နေပြီးဆိုရမယ့်အနေအမှာကျွန်တော်မဆိုဖြစ်ဘူးအစိတ်တွေကလည်းအရန်ဝေဝါးနေတယ်စိတ်ရှုပ်ထွေးနေပေါ့လေဒါပေမဲ့ကျွန်တော်ထင်တဲ့အတိုင်းပါပဲအမှတ်ကကျွန်တော်ဟောဖြစ်ပါတယ်နည်းနည်းပဲရတယ်ပေါ့88မျိုးပေါ့ဒါပေမဲ့လည်းကျွန်တော်ကိုကျွန်တော်ပဲပြန်အားပေးပါလေ fighting ပေါ့ဗောက်ထော်ပီတာရလန်းတီရီရတနာလမ်းဆွဲမှာရှိတဲ့ Guardian Studio မှာဒုတိယရှင်ပြိုင်မှုအကြိုကျွန်တော်ဒီအားဒီဘက်ကဒီဘက်ကကျွန်တော်တို့ကိုကိုင်စာဆိုထားတဲ့ကျွန်တော်တက္ကသိုလ်ချင်းပေါ့လေသူတို့လေးတွေတချင်းနဲ့ကျွန်တော် Rehearsal Day Ratha Studio Shooting နဲ့ဝစ်ဆင်ရမယ့်ပုံစံနဲ့ဝစ်ဆင်ပြီးစင်ပေါ်၌ဒန်ဆာအဖွဲ့နဲ့တည်ဆူမှုအကလေးကျင့်ဒီနေ့တော့အဆင်ပြေဒါမဲ့လည်းညနေကျတော့ကျွန်တော်စီကံပြေးရတယ်အပူအေးအေးမငြိညွတ်မှုတွေအနောက်အဆုပ်အေးပတ်ချွဲကပ်ပေါ့မနေ့ပြန်တော့အဆင်ပြေပါစေလို့လည်းကျွန်တော်လည်းဆုတောင်းတယ်ကျွန်တော်ဒီနေ့တချင်းဆိုရမှာသွားပြီးအတန်းကျွန်တော်ဝင်တယ်အရန်ကြိုက်တဲ့တချင်းမှဖြစ်ရတယ်ကိုကိုကိုလည်းဝမ်းနေမိတယ်အဲကျွန်တော် Rata Entertainment သက်ဆိုင်ရာတာဝန်ရှိလို့စီကျွန်တော်ဖုံးဆက်တယ်ကျွန်တော်ဒီနေ့နေလည်းမကောင်းအတန်လည်းမထွက်ဘူးเนาะကျွန်တော်မဆိုးဖြစ်ဘူးဒါပေမဲ့တာဝန်ရှိတဲ့သူတွေကစာချုပ်ရမပြိုင်လို့မရဘူးပြန်ရမှာပါတဲ့အတတ်နိုင်ဆုံးငါပြန်ပေါ့เนาะဆိုတော့ကျွန်တော်လည်းအင်္ဂလိပ်စီတော့ကိုရဲ့ပြုတ်ရေးတော့ဒိုချောင်းသားဗမာစီးတွေစားပြီးတော့ရထကိုရောက်တယ်ပေါ့ရထရောက်တဲ့ခါကျတော့ကျွန်တော်ဘယ်သူမှစကားပြောရဲဘူးကျွန်တော်တချင်းဆိုတော့အတန်မထွက်မှာဆိုလို့ပါဖြင်းညှစ်ပြီးတော့ကျွန်တော်ဆိုလိုက်တယ်ပေါ့ကိုရဲ့ပြုတ်ရေးလည်းတော့ဒါမဲ့ကျွန်တော်အတန်ထွက်သွားတယ်အမှတ်ကလည်းမထင်ပါဘူးကျွန်တော်အမှတ်130တဲ့surprise ပေါ့နော်ကိုခိုင်ထူးကိုကိုင်စာတချင်းတွေကလွဲရင်တခြားချင်းတွေကကိုနဲ့မလိုက်ဖက်တော့မှညံလည်းအရင်လိုမဟုတ်ဘူးမိစေးက9နာရီခွဲကြကြောက်ကထုတ်ပြီးကလေးကတစ်ချက်တစ်ချက်မှညံမိနေမိတက်လာခဲ့တယ်တချင်းမကျက်နိုင်တော့ဗီမဲ့လဲစ조사ချက်မှတ်ရှင်ပြန်ရမှာပေါ့တဏ္ဍခါတချင်းနားထောင်ဖြစ်ဘလို့မှခံစားလို့မရစိတ်ထဲထည့်ကြည့်သည်ဘလို့မှအာယုံခံလို့မရစာသားကြက်တော်လဲခဏသာရသည်
ကြက်လိုက်ဆိုလိုက်ပေါ့ပိုးနဲ့ခွန်းနဲ့တေးကြတဲ့စတူဒီယိုမှာကျွန်တော်မှားမှာစတူဒီယိုမှာတချင်းတိုက်ရတယ်ဆိုလိုက်တဲ့အရာရောမှားမှာအချိန်ချင်းပြန်တိုက်ရတယ်စတူဒီယိုဖွဲ့ကိုလည်းကျွန်တော်အားနာပါတယ်အတန်ဖန်းအင်ဂျင်နီယာစိတ်ရှိသဘောကောင်းဤဝန်ထမ်းကောင်မလေးများနဲ့ရိုက်ကူးရေးကောင်လေးတွေအားပေးစကားပြောကြဤတကယ်ပြေးဝါကြတဲ့ရထဝန်ထမ်းကောင်းတွေပါချီးကျူးမိပါတယ်သူတို့တွေကိုလည်းကျေးဇူးတင်မိဤရဟဇေဒီတဏ္ဍခါတခြင်းအစမ်းလေးကျင့်အတတ်နိုင်ဆုံးစ조사ရှင်ပြိုင်မိဟုဆုံးဖြတ်တာမနှက်ဖြန်ရိုက်ကူးရေးအစဉ်ပြေပြရစေရထဝန်ထမ်းများအားလုံးခင်မင်ဖို့ကောင်း၏အရေးချင်းပြေဝါကြ၏ဒီလိုရေမျိုးတွေကကုံဆုံးဖို့တိတ်မလို့တော့အမြဲတည်းတရားရှိနေမှာပါရထရထနာရိုက်ကူးရေးလို့တဏ္ဍခါတခြင်းဖြင့်အစဉ်ပြေပါ၏ဘီဂရုတဲ့တွင်ညီမမေမိုးကျော်ကိုမျိုးကိုဆိုးမင်းနေချီတူရင်တို့ကိုနောက်တဆင့်သို့တက်လှမ်းစေခြင်းဤစိတ်ကြိုက်ကျွန်တော်ရဲ့သဘောထားကိုရွေးချယ်ပါဆိုရင်မေမိုးကျော်နေချီရှွန်းလက်ကိုမျိုးဦးဆိုးမင်းတူရင်ပေါ့ယနေ့အထူးချီးကျူးရမှာကကိုမျိုးဘာဖြစ်လို့လဲဆိုတော့ तू ကျွန်တော်မဆိုခင် तू အရင်ဆိုတော့ဘိုးအောင်တဲ့တခြင်းပေါ့လေမနှောရဲ့တခြင်းဒီတခြင်းကိုဘလို့ဆိုရတယ်လဲဆိုတာနီးလန့်ပြတဲ့ပွဲလို့လည်းပြောလို့ရတယ်ဆက်စချင်း intro ကောက်ကရည်တန်းနဲ့စပါတယ်ဟာဟာဟာဆိုတဲ့ဥစ္စာတကယ်အမြင့်တန်အနိမ့်တန်လို့ဘလို့ပြောရမလဲအဲ့ဒါကတကယ်ဟိုတခြင်းတစ်ပုဒ်လုံးရဲ့အမှတ်လို့လည်းပြောလို့ရတယ်လို့အသက်လို့လည်းပြောလို့ရပါတယ်ကိုမျိုးအရန်တော်ပါတယ်ခက်ခဲလာပါ ਈ ကွန်ကရစ်ကျူလို့ရှင်ကိုမျိုးနောက်ဆက်ထွက်ခွာဖို့ပေါ့နော်အဲ့ဒါလေးကိုကျော်တည်နေတယ်လို့ပါပဲအကျွန်တော်ရထကဝန်ထမ်းတွေရဲ့ကျွန်တော်ရဲ့တချင်းဆိုဖို့ဆိုဖက်ညီကောင်မောင်နှမတွေရဲ့ကျွန်တော်အဲ့ဒီမှာတွေ့နေရတဲ့အရာအားလုံးပေါ့အဲ့ဒါလေးတွေကိုကျွန်တော်နှုတ်ဆက်တဲ့အနေနဲ့ကျွန်တော်ရထအလွမ်းဆိုတဲ့ကြပြားလေးတစ်ပုဒ်ကျွန်တော်ရေးထားတယ်ဗျအဲ့ဒါလေးကိုကျေးဇူးပြုပြီးနားထောင်ပေးပါနော်ငါမငိုချင်ဘူးကြိုတိထားတယ်နေရတွေကတရွေ့ရွေ့ခွဲခွာရတော့မှတမွေမွေအဲ့ဒီနေ့ကိုရောက်မှဆိုးတယ်ဝေဒနာရင်အလွမ်းနဲ့ချိုတဲ့ငါဆူဆောင်းလို့ရထရဲ့အလွမ်းလေးဖွင့်ငယ်စဉ်ကတည်းကအားငယ်စိတ်ဝမ်းနဲ့စိတ်တွေနဲ့ရှိနေတဲ့ကျွန်တော်ဒီပြိုင်ပွဲကနောက်တစ်ဆင့်မတက်လှမ်းနိုင်တယ်ပြောဆိုတယ်ပြန်ဝဲချီပြီးဆုံးခဲ့ရင်ကျွန်တော်ခင်မင်ရသူတွေလေးစားရသူတွေအတူတူကျွန်တော်ခွဲခွာရမှချိုးတင်းဘဝနဲ့သူတို့ဖြစ်မယ်အမြဲတမ်းတတိယရှိနေမှာပါတချင်မပြန်ရတဲ့ရက်တွေမှာဟာတာတာတချင်တစ်ပုတ်နှစ်ပုတ်တော့စူနေရမှကျွန်တော်ဂျင်းနဲ့နေလာကိုဆောင်ပေါ်နဲ့ပဲဖွင့်ဆိုလိုက်တယ်ကိုခိုင်တူးဆိုတော့လေကိုခိုင်တူးဆိုတာလေနေရာဟောမှာအိမ်အလွမ်းအချစ်တချင်းစကိုင်းလန်းရင်းနဲ့ထိတဲ့တချင်းလေပြန်ဝဲပြီးသွားတဲ့ဆိုနေဦးမှာကျွန်တော်အသက်မသေးခင်အထိပေါ့ရေဒီယိုတချင်းဆိုရမယ်အပတ်ဘာတချင်းများဆိုရမလဲမသိနောက်တစ်ဆင့်မရောက်တော့ဘူးဆိုပေမဲ့ပေးလာတဲ့တချင်းတိုင်းကိုအကောင်းဆုံးဖျော်ဖြေနိုင်ဖို့တချင်းရရှိပါပြီနေကမျက်မှန်ရေဒီယိုတချင်းလေးကြားမှုနားဝတော့ရှိတယ်တေချာတော့မဆူတတ်ပါဘူးလေးချင်ရမှာပေါ့တချင်းရဲ့စားသားထဲမှာလေနှုတ်ဆက်တယ်ဆိုရင်တာတယ်အကောင်းဆုံးဖြစ်ပြမှုနဲ့အားလုံးနှုတ်ဆက်သီးဆုံးပါပါပြန်ဝင်ဝင်အားလုံးအဆင်ပြေကြပါစေဆုတောင်းရင်ဂါဒီယန်စတူဒီယိုမှာတချင်းတက်အဆင်ပြေပါတယ်ဆရာဒီတော်မှုနဲ့အမှတ်တရဓာတ်ပုံရိုက်ဖြစ်ခဲ့တယ်အခုလာမယ့်အဘက်သီးဆုံးမှုပြီးရင်ကျွန်တော်ခင်ဖျားရတဲ့သူအားလုံးနဲ့ခွဲရပြီပေါ့လေအမှတ်တရများစွာနဲ့အမှတ်တရနဲ့အမြင်ရှိနေမှာရှင်လည်းမှာဟာတာတာဖြစ်နေပါအကျိုးပြည့်ဒီနေ့ပြန်ဝင်နှုတ်ထွက်ရတယ်ပေါ့ငိုချင်တဲ့မျက်ရည်ထိန်းချပြီးတော့ကျွန်တော်မရတော့ဘူးဝမ်းလည်းမင်းလည်းနောက်ဆင့်တရတာမတရတာတဲ့ဒီလိုမျိုးပြန်ဆုံတွေ့ဖို့ရနောက်ဆိုမသေးချာတော့ဘူးလေအဓိကခင်မင်မိလားပြန်ပွဲဝင်ညီကိုမှောင်တော်မှများနေပါပြီးတော့ရထအတာတဲမဲ့ရကူရဲ့ဖွဲ့များဝန်ထမ်းများပါဒီတန်ရာလေးမှာ
ီတိုင်ရည်လေးမှာအမှတ်တရတွေနဲ့သတိတရရှိနေမှာပါ။အားလုံးရဲ့ပုံရိပ်တွေအမြဲမြင်အောင်နေပြီးတော့မှာ။ကျွန်တော်အသက်40ထက်ဒီပြိုင်ပွဲဖြစ်တဲ့ပေါ့နော်။ Dr. Entertainment အစီအစဉ်ကျင်းပတဲ့ဒီ The Music Diary ကျွန်တော်ပြိုင်ပွဲမှာကျွန်တော်ကေတက်အမင်းနဲ့ကျွန်တော်အကောင်းဆုံးကြိုးစားပြီးကျွန်တော်ရှင်ပြိုင်ခဲ့ပါလေကျွန်တော်ချစ်တဲ့သူတွေကျွန်တော်ခင်မင်းတဲ့သူတွေကျွန်တော်အပေါင်းအသင်းမိတ်ဆွေဆရာသမားဂီတနယ်ပယ်ကညီကိုများကျွန်တော်လေးစားရတဲ့ဆရာသမားများအပါဝင်ဒီက The Music Diary အစီအစဉ်ဖြစ်ပေါ်လာဖို့အတွက်စိတ်ကူးကောင်းလေးနဲ့အကောင့်တွေပေါ်ပြီးတော့ရထအတာတိမန့်တာဝန်ရှိသူများကျွန်တော်တို့ဒီ The Music Diary ကိုစပွန်ဆာပေးတဲ့ကျွန်တော်တို့ကုမ္ပဏီများရကူးရေးဖွဲ့ဝင်များဝန်ထမ်းများအပါအဝင်ကျွန်တော်ရဲ့တချင်းဆိုပေါ်ဆိုပက်ကျွန်တော်တို့ A group B group B group ကညီအကိုမောင်နှမများအားလုံးပါဝင်ကြီးရှုကြသူပြည့်သက်အပေါင်းအားလုံးကိုစိတ်ချမ်းသာခြင်းကိုယ်ရေးချမ်းသာခြင်းနဲ့ပြည့်စုံကြပါစေအရာရာခတ်သိမ်းအားလုံးအဆင်ပြေကြပါစေအားလုံးကျေးဇူးတင်ပါတယ်ခင်ဗျာThank you.